ကိုဗစ်ကပ်ရောဂါအတွင်းဖုန်းတရေ200ကျဲ Wi-Fi ဖြင့်ဘာသာစကားအမျိုးမျိုးလေ့လာကြပါစို့အပိုင်းတစ်လက်ကီတွေအလာဖြူပင်ရေအချိန်အားအားအလကားမထားတန်ဖိုးရှိရာကြိုးစားမယ်ဘာသာစကားသင်ယူလင် Play Store တွင်ဘာသာနာမည်ရေးလို့ပဲတောင်းမယ်တောင်းမယ်လူမျိုးချင်းချစ်ခင်ဖို့အမြင်တူဖို့ကြိုးစားမယ်ဘာသာစကားအတိုင်းကချစ်ခင်ပွဲဒလေးစီရိုက်လေ့လာမယ်ကိုဗစ်ကာလအိမ်နေကိုင်းလေ့လာကြစုပွဲလက်ကီတွေတို့အားလုံးမေတ္တာတူညီဖို့ဘာသာစကားအမျိုးမျိုးလေ့လာကြပါစို့အပိုင်းနဲ့မျိုးလက်ကီတွေလာပြူပြီး Every moment has permanent happiness and space လက်ကီတွေ beauty school 22 September 2020 Tuesday 6:30 AM phone 09976883 6585 another phone 09964688474 address 215 first road jagasan road damwe yangon myanmar hlakke twe la phyu win tan nan chaw amman niya 35 prathama de jagasan lan chaw myang damwe yangon myanmar nai kan chaw myang si mat tan shi phone number ga 39998836955 naw de long ga 39964688840 khawra min nan sakan nai phyo shin ja